ထားနာခြင်းတွေအများကြီးတွေမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိရဲ့အဲ့ဒါ Premium Coffee ပေါ့ Premium Coffee ရဲ့ပြီးပြည့်စုံတဲ့အရာသာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရည်တည်နေတာပါဒို့ဒါနီဒို့မြန်မာပြည်မြန်မာတို့ရဲ့ Premium Coffee ပြင်သစ်နိုင်ငံမြောက်ပိုင်းကကနေဒါစစ်တင်ဆိုင်မှာကနေဒါဝန်ကြီးချုပ် Justin Trudeau ကိုယ်တိုင်ပထမကမ္ဘာစစ်ကြီးပြီးဆုံးတဲ့နှစ်တရာပြည့်ထိမ်းမဖြစ်လွမ်းသူပန်းခွေချအလေးပြုခဲ့ပါတယ်1914-1918ခုနှစ်တွင်စစ်ပွဲကြီးကြောင့်ကြာဆုံးခဲ့ရတဲ့စစ်သည်အများစုကိုနူဗီလာစိန်ဗာစစ်တင်းကြိုင်တွင်မြှုပ်နှံခဲ့တာဖြစ်ပြီးနိုင်ငံပေါင်း60ကျော်ကခေါင်းဆောင်တွေဟာစစ်ကြီးပြီးဆုံးတဲ့ထိမ်းမအတွက်ပြင်သစ်နိုင်ငံကိုဒီသတင်းပတ်အကုန်မှရောက်လာနေကြတာဖြစ်ပါတယ်17/17/17ကြာရင်တော့စစ်ကြီးပြီးဆုံးတဲ့အချိန်ကာလရပြည့်တင်းတင်းပြည့်ချိန်မှာတော့ကြာဆုံးခဲ့ရတဲ့အမည်မသိစစ်တီတွေအတွက်ပါရီမြို့မှာအထိမ်းအမှတ်အခမ်းအနားကြီးကိုကျင်းပမှာဖြစ်ပါတယ်